ဟုတ်ကဲ့ကျွန်တော်တို့တော်တော်များများဒီလိုမျိုးအယူဆလေးတခုရှိကြတယ်။ကိုလေးချင်ညားနေတဲ့အခါအစီညားနေတဲ့အခါကျွန်တော်တို့ခန္ဓာကိုယ်မှာရှိသမျှ weight တွေကိုချလိုက်မယ်။ပိမ့်ပိမ့်သေးသေးတွေ့လေးဖြစ်သွားအောင်ချလိုက်မယ်။ပြီးတော့မှကျွန်တော်တို့ trainer တွေအမြဲပြောနေတဲ့ကြွက်သားတိဆောက်ခြင်းကိုလုပ်မယ်ဆိုပြီးတော့အထူးသဖြင့်အမျိုးသမီးအများဆုံးအဲ့လိုမှတ်ယူထင်ယူထားတယ်။ဟုတ်ပြီ။အဲ့လိုလုပ်လို့မရဘူးလားမဟုတ်ဘူး။ရတယ်။လူတိုင်းမှာလွယ်လပ်ခွင့်ရှိတယ်။လုပ်တယ်။အဲ့လိုလုပ်ရင်တေချာဖို့ဘယ်လိုဖြစ်သွားမလဲဆိုတော့ကြွက်သားဆုံးရှုံးခြင်းကိုမဖြစ်မနေမလွဲမသေးဖြစ်ပေါ်ပါမယ်ကျွန်တော်လူပိန်သေးသွားတာဆိုတာနဲ့အစီတွေပဲကျသွားတယ်လို့ကျွန်တော်တို့မှတ်ယူလို့မရဘူးရတာပဲပိန်သေးသွားရင်ပြီးရောဆိုရင်ကျွန်တော်မားဆယ်တွေဆုံးရှုံးသွားတာနဲ့ကျွန်တော်တို့ထင်တယ်လို့မျိုးတခါတည်းငကိုနှစ်ရှိရင်ဆွဲပိန်တဲ့လူလို့ပိန်မှာမဟုတ်ဘူးမျိုးလုံးနဲ့မြင်တာဥပမာပေးမယ်ဘာသာကြားတွေကိုကျွန်တော်အနုညွတ်တောင်းမဲ့ပါတယ်ဒီဥပမာရှင်းရှင်းလင်းလင်းပြောရမှာမဟုတ်လို့ပါဝတားသုံးတတ်သားရှိတယ်အခောက်ဆိုတဲ့အရေးပြားရှိတယ်အစီရှိတယ်အသားရှိတယ်ကျွန်တော်တို့ကြသွားမှာကဒီအသားအလွှာကြီးလည်းကြသွားမယ်အစီအလွှာလည်းနည်းနည်းပဲကြသွားမယ်ဆိုတော့အစီအလွှာများများအရေးပြားများများအသားနည်းနည်းနဲ့ဖြစ်နေတယ်ဝတ်သားတုံးတက်သားကိုမြင်အောင်ကြည့်အဲ့လိုကြီးဖြစ်နေမှာမာဆယ်တွေကတော်တော်များများကိုကြသွားမှာဖြစ်တယ်အဲ့ဒါဆိုရင်ကျွန်တော်ပြန်ပြီးတော့ကြောသားတိဆောက်တဲ့အခါမှာတော်တော်လေးခက်တယ် metabolism ပြတ်သွားတဲ့အတွက်ကြောင့်နည်းနည်းစားပြီးတော့နှစ်ဆပြန်သွားဖို့လေ chance အရန်များတယ်ဆိုတော့အစတွေကကိုကစလုတ်တယ်ကကျော်သားတို့ထိမ့်သိမ့်မယ်ကျော်သားတို့တန်းနေတဲ့လောက်တိဆောက်မယ်အစီလေးတွေကိုဖြည်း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 ချင်းချသွားတဲ့ process ကိုကျွန်တော်တို့လုပ်စီခြင်းတယ်ဘယ်ရမှန်တယ်ဘယ်ရမှားတယ်ဆိုတာတက်ဘလို့ရှိရဆိုတာကိုအကျိုးအကြောင်းကျွန်တော်ဆက်ဆက်ပြီးတော့ပြောပြခြင်းဖြစ်တယ် okay မိတ်ဆွေတို့ကိုလေးချင်ရှော့ချတဲ့နေရာမှာအဲ့လိုမျိုးချစ်ချစ်လေးလေးနဲ့ fit ဖြစ်အောင်ရှော့ချခြင်းတယ်ဂျင်သွားဖို့လည်းအချိန်မရှိဘူးဒါမှမဟုတ်တကယ်ကိုသွားဖို့အခက်ခဲရှိနေတယ်homework ောက်လေးနဲ့ခန္ဓာကိုယ်ကိုကျမချစ်လက် fit ဖြစ်တဲ့ပုံစံလိုချင်တယ်ဆိုရင်တော့အိမ်မှာနေအစီချမယ်ဆိုတော့နှစ်လောက်မှာမြန်မာငွေကျပ်5000ပဲကျတယ် online class လေးတခုကျွန်တော်နောက်လ10ရက်နေ့ဖွင့်ဖို့ရှိပါတယ်ဒီသင်တန်းလေးကိုစိတ်ဝင်စားရဲဆိုရင်ကျွန်တော်ရဲ့ Facebook page ကနေ Messenger ကနေဆက်သွယ်ပေးပါအသေးစိတ်ထပ်မံပြန်လည်းရှင်းပြပေးပါမယ်အခုကနေစပြီးတော့စာရင်းပေးသွင်းဖို့ကျွန်တော်လူလက်ခံနေပါပြီအားလုံးကျေးဇူးတင်ပါတယ်